တတလုံး MRTV4 မှာထုတ်လွှင့်ပြသနေပြီးတော့ပြည်သက်တွေအကြိုက်တွေ့နေတဲ့မေချိုရုပ်သံဇလံတွဲရကွေနောက်ွယ်ကပုံရိပ်တွေကိုပြန်လည်ကိုးယူပြီးတော့ဖော်ပြပေးလိုက်ပါတယ်ဟဲ့မေချိုမဟဲ့မေချိုအချောမနေကုတ်တလာသားဟဲ့ကုလာမဟဲ့နေရမနေ့ကအကင်းထဲမှာငါ့တော့ဓမ္မနဲ့လိုက်ဖောက်တယ်ဆိုပြီးရလဲငါ့ကိုစောင်းနေရဆိုအမေတောင်းမနေဘာမလို့လဲတော့တော့ကျမအခင်းနေရပြီလို့စားပြစ်တာလေဘာမပြီးတော့လေကျမကဒါနဲ့ပတ်ပြီးရှုပ်ပြောပြောကျမကဒါအင်ပြန်ကန်နေလို့ဒါကိုလက်မှတ်တိုင်ထားရမှရှိတယ်ဆဲလာလေရှင့်တော့ဆဲတာပါရှုပ်ဆဲတာပါဟုတ်ဆဲဆဲငါနွားဆဲငါဆဲရတယ်တူတူပဲနော်ပေါ့မဟဲ့အမလေးဒါဆိုမကောက်ကနွားပေါ့နွားကိုကြည့်ရနားလဲဆိုတော့အစ်ပေါ့လေနွားကိုကြည့်ရနားလဲဆိုရင်နားပေါ့အမလေးတောင်မငါ့ကိုနွားလို့ပြောရင်ဟဲ့လားနင်တကတက်နေလားပြောလေပြောလာပါဖြစ်လေပေါ့ပေါ့ရှင့်နော်ရှင့်ကမလို့ပြောရနားဟုတ်ရောက်လာတော့ဆောင်းရေးဘယ်မဲမဲချိုးလိုက်ချိုးလိုက်ရှင့်你明白了明白一下我明白了嘿明白了上一天打过啊ဒါတော့မေချိုလက်ပန်းလုံးနဲ့အခမ်းရက်ကွင်းနောက်ွယ်ကပုံရိပ်တွေပဲဖြစ်ပါတယ်